မင်္ဂလာပါရှင် BBC မြန်မာပိုင်းနိုင်ငံတကာနဲ့အားကစားသတင်းတွေကိုလက်နက်မျိုးဝါနေထိုင်တင်ဆက်ပေးနေပါပြီကျွန်မမေဆန်ဒီပါရှင်မနေ့ကနက်ရွာဆန်ကန်ကုန်သွားတဲ့ထိုင်းပြည်မင်းမြန်ဘူမိဘောအတွင်ရာတက်1980မှာ BBC နဲ့တီးသက်မင်းမြန်ကန်ကိုရှူစားရပါမယ် IS အဖွဲ့ကဗတ်ပြောင်းလာသူတွေကိုဖမ်းဆီးထားတဲ့လျှို့ဝှက်ထိန်းသိမ်းရေးစခန်းကို BBC ကတွားရောက်သတင်းယူခွင့်ရခဲ့ပါတယ်အဲဒီကအခြေအနေကိုတင်ဆက်ပေးမှာဖြစ်တယ်လို့ Good morning welcome to the hotel.စင်ကာပူမြို့ရဲ့နာမည်ကျော်အထင်ကရကိုလိုနီဆောင်ကြီးတစ်ခုဖြစ်တဲ့ Raffles ဆိုတဲ့ကိုအကြီးစားပြုပြင်မှုမှန်မှုလုပ်တဲ့လုပ်ဖို့ကြောင်းကိုလည်းတင်ဆက်ပေးဖို့ရှိပါတယ်ရှင်မနေ့ကနက်ရွာဆန်ကန်ကုန်သွားတဲ့ထိုင်းပြည်မင်းမြတ်ဘူမိဘောအတူရာတက်ရဲ့ရုပ်အလောင်းကိုကာရဝပြုဖို့ထောင်တောင်းချီတဲ့ပြည်သူတွေအနက်ရဝစ်စုံတွေဝစ်ဆင်ပြီးတော့လမ်းတွေပေါ်မှာစောင့်မျှော်ခဲ့ကြပါတယ်အိမ်ရှိမင်းသားမဟာဝါချီရာလောင်ကွန်းဟာထီးနှံအရာအရာကိုခံမဲ့သူဖြစ်ပေမဲ့သူခံမဲ့တော်အတွက်ပူဆွေးနေရကြောင်းထီးနှံလွှဲပြောင်းမှုကိစ္စကိုဆိုင်းငံ့ထားဖို့တောင်းဆိုခဲ့ပါတယ်။ဘရင်တပါးရဲ့အခမ်းကဏ္ဍနဲ့ပတ်သက်ပြီးတော့ထိုင်းပြည်မင်းမြတ် 1980 က BBC နဲ့တီးသက်မင်းမြန်ကမှပြောခဲ့တာကိုပြန်လည်တင်ဆက်ပေးလိုက်ပါတယ်။ How do you see your duty as a king? Why do you think that Thailand should continue to have a king? It's not for me to say. I do things that I think is usefulAnd that's all. But are you conscious, as King of Thailand yourself, of being able to do something which you feel wouldn't be possible without a monarchy here? Well, I don't know what can be defined as king. That is a big trouble. Because in my position is called, I am called a king.But my duties, if you have noticed, is not the duty of a king. It's something that is quite different or difficult to define. I do things I think that will be useful. And that is all. If you ask me what I had in mind,what the plan I had no plan. Just like I'm today, we are going to have something and we are going to do it. We don't know what the something is, but we are going to do something that is good. That is the plan or the spirit.ရုရှားသမ္မတဗလာဒီမီယာပူတင်ကဆီးရီးယားမှာရုရှားလေတပ်ကိုအချိန်အကန့်အသတ်မရှိတပ်ဆွဲခွင့်ပြုမဲ့ဥပဒေကိုလက်မှတ်ရေးထိုးလိုက်ပါတယ်။ဆီးရီးယားမြောက်ပိုင်းမှာရှိတဲ့ IS အဖွဲ့ကနေဗတ်ပြောင်းလာတဲ့စစ်သား300လောက်အပြင်မိသားစုတွေကိုပါဖမ်းဆီးထားတဲ့ဒီထိန်းသိမ်းရေးစခန်းကို BBC တခုတည်းကတီးတန့်တွားရောက်ခွင့်ရခဲ့တာပါ။အဲဒီကအခြေအနေတွေကိုတော့ကိုမုံမြင့်ကပြပြထားပါတယ်ရှင်။အစ္စလာမီနိုင်ငံအဖွဲ့ကြဆုံးစာပြုလာတဲ့အခါဂျီဟတ်ဝါရီတွေဘယ်ကိုရောက်ကုန်ညမလဲ။တချို့ကတော့ဒီမှာထိန်းသိမ်းထားပါတယ်။စီးရီးယားမြောက်ပိုင်းကရှုဝဲစခန်းတစ်ခုမှာပါ။ဒီကလူတွေဟာဥရောပအရှေ့လယ်ပိုင်းနဲ့အာရှအလယ်ပိုင်းဒေသတွေကပါ။သူတို့တွေဟာ IS ကထွက်ပြေးလာကြတဲ့စစ်သုံးပန်းတွေဖြစ်ပါတယ်။သူတို့နဲ့အတူသူတို့မိသားစုတွေကိုပါခေါ်ပြီးပြေးလာကြတာပါ။ဒီကောင်းစည်းတဲ့လူကတော့အဘူရှံမေးလ်ပါ။သူဟာဟော်လန်ကနေလာပြီးအစ္စလာမစ်နိုင်ငံအဖွဲ့ကိုဝင်ခဲ့တာပါအခုတော့အဖွဲ့ကိုဆွန့်လွတ်ခဲ့လို့တုံမှန်းတယောက်ဖြစ်နေပါပြီ They use the people like a human ဒီလူတွေကလူတွေကိုတားငါးလို့သဘောထားတာဗျသူတို့တက်ခမားတက်ကိုပေးဆက်ရမယ်ခမားကိုထိန်းချုပ်ထားမယ်ဗျကျွန်တော်ဒီလူပြောလို့ဒုက္ခရောက်နေတယ်ဆိုတော့သိပါတယ်ဒါပေမဲ့ဒီကမြန်မြန်ခွာပြီးဘွားကိုပုံမှန်တိုင်းပြန်လျှောက်နိုင်ဖို့မျှော်လင့်နေရတာပါ These are Egyptian ဒီကမှာ Egypt Tunisia Holland နိုင်ငံစုံကလူတွေရှိနေပြီးစကန်ကို JHL တဟီးယားတဘုံအဖွဲ့ကထိန်းချုပ်ထားပါတယ်။ဥရောပကလူတွေကိုတော့အဲ့ဒီကအာဏာပိုင်တွေကထောင်နှံအပြစ်ပေးမယ်ဆိုရင်ပြန်ပို့ပေးမယ်လို့ဆိုပါတယ်။တချို့ကတော့ဆီးရီးယားဥပဒေနဲ့စီရင်သွားမှာပါ။သူတို့ကိုယုံတင်မယ်၊ပြစ်မှုအလိုက်စစ်ဆေးမယ်။လူတက်ခဲ့တယ်ဆိုရင်တော့ဒေသချက်ခံရနိုင်ပါတယ်။အစ္စလာမစ်နိုင်ငံအဖွဲ့ဟာပြိုလဲလာနေပြီဖြစ်ပါတယ်။
နယ်မြေတွေလည်းဆုံးရှုံးခဲ့တယ်လို့တပ်ပြေးလုပ်ချင်သူတွေလည်းများလာနေပါတယ်။တကယ်တော့ IS တဲကိုဝင်ဖို့လွယ်သလောက်ထွက်ဖို့ကြာခက်ပါတယ်။ طريق صعب صعب جدا يعني انك تهرب منهم يعني တပ်ပြေးတယောက်ပြောသွားတာကသူ့အနေနဲ့တော်တော်ခက်ခက်ခဲခဲထွက်ပြေးခဲ့ရတယ်လို့ဆိုပါတယ်။အခုဆိုနယ်ဇက်တွေကိုလည်းပိတ်ထားပါပြီ။သူကတော့စီးရီးယားကနေထွက်ခွာနိုင်ခဲ့ပါတယ်။အဲ့ဒီစခန်းထဲမှာရှိတဲ့ဥရောပကလာတဲ့ဂျီဟတ်ဝါရီယာဟာအခုတော့ပြန်လာကျင်နေကြပါပြီ။ဒါပေမဲ့ဒီခီးကတိတ်လွယ်ကူမှာတော့မဟုတ်ပါဘူးခင်ဗျာ။ကျွန်တော်မိုးမြင်ပါ။ခုဆက်လက်ပြီးတော့တခြားထေတန်းရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးဦးမှာဖြစ်ပါရဲ့ရှင်။မြန်မာသတင်းမှာတော့ရခိုင်ပြည်နယ်မောင်းတော်မြို့နယ်အတွင်းဖြစ်ပွားနေတဲ့အကြမ်းဖက်တိုက်ခိုက်မှုတွေဟာဒီပငွေကြေးထောက်ပံ့မှုဒီပအကြမ်းဖက်အဖွဲ့အစည်းများရဲ့ပံ့ပိုးမှုနဲ့စနစ်တကျအချိန်ယူလုပ်ခဲ့တဲ့တိုက်ခိုက်မှုတွေဖြစ်တယ်လို့မြန်မာအစိုးရကဒီကနေ့သတင်းထုတ်ပြန်ခဲ့ပါတယ်။ RSO အကြမ်းဖက်အဖွဲ့နဲ့ဆက်နွယ်တဲ့မောင်တော်ဒေသမှာလှုပ်ရှားနေတဲ့အခမူမူဂျာဟစ်ဒင်အဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ဒီအဲ့ဒီကလုံခြုံရေးအခြေအနေတွေဟာပိုဆိုးနေတဲ့အတွက်တိုင်းရင်းသားကျေးရွာတွေကလည်းထွက်ပြေးလာနေတဲ့ဒုက္ခဒီစစ်ပြေးဒုက္ခတွေတွေထောက်တောင်းချီရှိနေပြီလို့သိရပါတယ်။ဘူးတိတောင်မောင်တော်မြို့မှာထွက်ပြေးလာသူရခိုင်တိုင်းရင်းသား900ကျော်ရှိသွားပြီလို့ဒေသခံတွေကပြောပါတယ်။တပ်ဆိုင်ရာစီရင်ကောက်ယူမှုမှာမရှိသေးတဲ့အတွက်ထွက်ပြေးသူအရေးအတွက်ကိုတော့မသိနိုင်သေးပါဘူး။ American သမ္မတလောင်းRepublican သမ္မတလောင်းဒေါ်နယ်ထရမ့်ကသူ့ကိုသမ္မတရွေးကောက်ဖွဲ့မှာဝင်မပြိုင်နိုင်အောင်ပြင်းပြင်းထန်ထန်ပိတ်ပင်တားဆီးဖို့ကြိုးစားနေတယ်လို့ပြောပါရယ်။ဒေါ်နယ်ထရမ့်ဟာသူ့အပေါ်အမျိုးသမီးတွေကိုမဖွဲမရကင်တွယ်ဖို့ကြိုးပမ်းခဲ့တယ်ဆိုတဲ့ဆွဆွဲချက်တွေကိုပယ်ချခဲ့ပါရယ်။ဒါအပြင် American သမ္မတရဲ့ကတော်မစ်ရှယ်အိုဘားမားကလည်းဒေါ်နယ်ထရမ့်ရဲ့ပြောဆိုမှုတွေဟာအမျိုးသမီးတွေရဲ့ဂုဏ်သိက္ခာကိုကျဆင်းစေတယ်လို့ပြောပါရယ်။တရုတ်သမ္မတရှီဂျင်ပင်ဟာနှစ်30အတွင်းတရုတ်ခေါင်းဆောင်တစ်ယောက်ရဲ့ပထမဦးဆုံးတရားဝင်ခရီးစဉ်အဖြစ်ဘင်္ဂလားဒေ့ရှ်ကိုရောက်နေပါတယ်။အခုခရီးစဉ်အတွင်းအရေးပါတဲ့အခြေခံအစအုံဆိုင်ရာစီမံကိန်းတွေအတွက်ဒေါ်လာဘီလီယံ20ကျော်တန်းရှိတဲ့ချင်းငွေနဲ့ယင်းနှိမ့်နှံမှုစာချုပ်ချုပ်ဆိုဖို့မျှော်လင့်တဲ့အကြောင်းဘင်္ဂလားဒေ့ရှ်အရာရှိတွေကပြောပါတယ်။Samsung ရဲ့ Galaxy Note 7 ဖုန်းတွေကိုဈေးကွက်ကနေပြန်ရုပ်သိမ်းလိုက်တဲ့အတွက်ဒီလာမယ့်6လမှာအမြတ်ငွေဒေါ်လာတန်3000နီးပါးဆုံးရှုံးသွားနိုင်တယ်လို့ကုမ္ပဏီကကြေညာလိုက်ပါတယ်။အဲ့ဒီငွေပမာဏထဲမှာ Samsung ကဝယ်ယူသူတွေကိုဒေါ်လာ2တန်းခွဲလောက်အလျော်ပြန်ပေးခဲ့ရတာဖြစ်ပါတယ်။ Galaxy Note 7 ဖုန်းတွေမှာ Battery ချိုးရဲမှုပြဿနာကြောင့် Samsung ကထုတ်လုပ်မှုတွေကိုရပ်ပစ်ခဲ့ရပါတယ်။စင်ကာပူရဲ့နာမည်ကျော်အထင်ကရ Raffles ဟိုတယ်ကြီးကိုအကြီးစားပြုပြင်မွမ်းမံမှုတွေလုပ်ဖို့ဒီဘက်ထဲမှာကြေညာခဲ့ပါတယ်။ဒီဟိုတယ်ကြီးဟာ1880ပြည့်နှစ်တွေတည်းကတည်ဆောက်ထားတာဖြစ်ပြီးခီးသွွားတွေတကူတကလာတဲကြတဲ့ဟိုတယ်ပါ။အဲ့ဒီဟိုတယ်ကြီးမှာနှစ်ပေါင်းများစွာတာဝန်ထမ်းဆောင်လာသူတူကတော့ဧည့်သည်တွေကိုဟိုတယ်ရှစ်ယောက်တာနဲ့ကားတကားကိုဆွဲဖွင့်လို့ပြုပြငန်းကကြိုဆိုတတ်တဲ့နာရာဂျာစင်မဲဖြစ်ပါတယ်။သူအကြောင်းကိုတော့မဲကြီးအောင်ကပြပြထားပါရရှင်။ Good morning. Welcome to the hotel.ဒီဟိုတယ်ကြီးကိုရောက်လာတာနဲ့စင်ကာပူရဲ့ကိုလိုနီနေရပ်တွေစီပြန်ရောက်သွားတယ်လို့ပဲခန်းစားရပါတယ် My basic task ကျွန်တော်အဓိကတာဝန်ကဧည့်သည်တွေကိုကြိုဆိုရတာပေါ့ဗျာလေစိတ်ကနေကားတွေရောက်လာတာနဲ့ဧည့်သည်တွေရဲ့တစ်တာတွေပါလားဆိုတာစစ်ဆေးရပါတယ်ပြီးတော့ဧည့်သည်တွေကိုအဲ့ကြိုခန်းမကြီးတဲ့ကိုခေါ်သွားပေးတယ်အဲ့ဒီမှာတောက်စရာတွေနဲ့အဲ့ခံကြတာပေါ့ How long you be with us Only two nights. Two nights You going from somewhere else from here to This uniform is designed 1954 is the past of the colonial military uniform. ဒီ uniform က1954ခုနှစ်ထက်ကပါ colonial ခေတ်ကစစ် uniform ပုံစံမျိုးပေါ့ကျွန်တော်လှုပ်ဆောင်ဝင်တုန်းက uniform ကိုမြင်တော့အံ့ဩသွားသေးတယ်အခုလိုဒီ uniform ဝတ်ပြီးဧည့်သည်တွေကြုံရတာဂုဏ်ယူစရာကောင်းပါတယ် Queen Elizabeth အမှန်ရစရာဆိုရင်ဒီဟိုတယ်မှာအလစ်စဘက်ဘုရင်မကြီးလာတဲ့ဥပါတယ်အဲ့ဒီတုန်းကဟိုတယ်တစ်ခုလုံးပိတ်ထားပေးရပါတယ်ဘုရင်မကြီးကလည်းအင်မတန်ကြည်ကောင်းတယ်လို့စိတ်ထားလည်းကောင်းပါတယ်နောက်ပြီးမိုက်ကယ်ဂျက်ဆင်လည်းဒီမှာနှစ်ခါတောင်တဲပူးသေးတယ်တစ်ခါတုန်းကဆိုသူလာတော့မိုးတွေကတဲနေတာလူတွေကလည်းထီးမပါဘာမပါနဲ့မိုးရွာတွေကနေသူ့ကိုတွေ့ကျင်လို့လာစောင့်နေကြတာအများကြီးပါပဲဗျာ waiting for you to open the window ပြီးခဲ့တဲ့အင်္ဂါနေ့က Raffles မှာအကြီးစားပြုပြင်မှုတွေလုပ်မယ့်အကြောင်းကြေညာခဲ့ပါတယ်1980ပြည့်လွန်နှစ်တွေအတွင်းကလုတ်ခဲရုံးကတော့နှစ်နှစ်ပိတ်ထားခဲ့ရပါတယ်ဟိုတယ်ဝန်ထမ်းတွေဘာလို့ရမှန်းမသိဖြစ်နေပါတယ်ကျွန်တော်ကတော့ဗျာ Raffle ကလွဲလို့တခြားဘယ်မှမှမလုတ်ရှင်ပါဘူးတခါတည်းအနားယူဆိုလဲယူပစ်လိုက်မယ်ဗျာတကယ်တော့ Naraya Sin ဟာစင်ကာပူမှာဓာတ်ပုံရိုက်အခမ်းအနားဆုံးသူတစ်ဦးဖြစ်ပြီးဒါကိုသူကိုယ်တိုင်ကလည်းကျေနပ်နေပါတယ် Have a good trip see you soon again Raffle
ကဲအခုတော့အားကစားသတင်းကိုကြည့်အောင်ပါဘောလုံးသတင်းနဲ့စပြောရရင်ချယ်ဆီအသင်းကအမေရိကန်ရဲ့အကြီးဆုံးအားကစားပစ္စည်းကုမ္ပဏီ Nike နဲ့ဝစ်ဆောင်အသင်းအတွက်စာချုပ်ချုပ်ခဲ့ပြီးတော့ဒါဟာဆိုရင်ကလပ်အသင်းရဲ့သမိုင်းမှာအကြီးဆုံးစီးပွားရေးစာချုပ်တစ်ခုလည်းဖြစ်ပါတယ်ဒေါ်လာတန်း80ကျော်တန်စာချုပ်ဟာနောက်15နှစ်အတွက်ချုပ်ဆိုထားတာဖြစ်ပေမဲ့ကလပ်အသင်းဘက်ကတော့ငွေပမာဏနဲ့ပတ်သက်ပြီးတော့အခုချီအတိမပြုတ်သေးပါဘူးရှင်တခါဒီစနစ်တနင်္ဂနွေမှာလဲပရီးမီးယားလီဂ်ပွဲစဉ်တချို့ကစားကြဖို့ရှိပါတယ်စနေနေ့မှာတော့အာဆင်နယ်ကစွမ်စီနဲ့ကစားမှာဖြစ်ပါတယ်ပြီးခဲ့တဲ့ရာသီမှာစွမ်စီကို2-6နဲ့ရှုံးခဲ့တဲ့အတွက်အခုပွဲမှာပြန်ပြီးလက်စားချေဖို့မန်နေဂျာအာဆင်ဗန်ဂါကမျှော်လင့်ထားတာဖြစ်ပါတယ်ဒီညအတွက်သတင်းတွေကတော့ဒီမှာပဲပြီးဆုံးပါပြီ BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcbambies.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်အဲ့ဒီမှာသတင်းတွေအပြင်အတန်လွှင့်အစီအစဉ်နဲ့အထူးအစီအစဉ်တွေကိုလည်းတစုတစည်းနဲ့ဖော်ပြထားတာမို့လို့အားပါတရဖတ်ရှုနားဆင်နိုင်ပါတယ်ရှင်အခုလို BBC ရဲ့ရုပ်တံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံလူနိုင်ငံသားများအားလုံးကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေကြပါစေရှင်